အားလုံးပဲမင်္ဂလာပါ။ဆရာမကတော့ဒဂုံတက်ကသူယောဂဗီဒဌာနမှာတာဝန်ထမ်းဆောင်နေတဲ့ကတိကတော်လေးမှာမြင့်ဖြစ်ပါတယ်။ဆရာမတင်ကြားပို့ချမယ်သင်ခန်းစာကတော့ပထမနှစ်ယောဂဗီဒအကျိုးပြုကျောင်းသားကျောင်းသူများအတွက်မော်ဂျူးနံပါဘော်ဒနီ 111 မော်ဂျူးနိုင်ပလန်ဘိုင်ယိုလော်ဂျီမှာကင်းဒမ်ပရိုတက်စတာကိုရှင်းလင်းတင်ပြသွားမှာဖြစ်ပါတယ်။လင်းနီယာဆရာကလပ်စပီကေးရှင်းရတက်ရှိလောကကိုအပင်များအုပ်စုပလန်တင်းနဲ့တတ္တဝါများအုပ်စုအနီမယ်လီယာဆိုပြီးတော့ခွဲခြားကြပါတယ်။အဲ့ဒီမှာစင်ကာဆာပရိုကာရိုတ်စီကိုမုန်နေရာတွေမှာထည့်သွင်းထားပြီးတော့စင်ကာဆာယူကာရိုတ်စီကိုတော့ပရိုတက်စတာထဲမှာထည့်သွင်းတင်ပြထားပါတယ်။အဲ့ဒီထဲမှာတော့ပရိုတိ
kingdom produce classification the plant like autotroph, the fungus like heterotrophs, the animal like heterotrophs. The plant like autotrophs are chloroplasts, fungus like heterotrophs are decomposed. Consumer, organic molecules animal like heterotroph plant like produce microscope yellow green algae, golden brown algae, and
ဒိုင်ယက်တန်စီရဲ့ဆဲနေရံဒီမှာဆီလီကွန်တွေပါတဲ့အတွက်ကြောင့်ဒိုင်ယက်တန်စီရဲ့ဆဲနေရံဒီဟာဖန်သားခဲ့သူတောက်ပြောင်နေပါတယ်ပြီးတဲ့အခါမှာဒီဒိုင်ယက်တန်စီဟာပုံစံမျိုးစုံရောင်စုံရောင်စုံရွယ်စားမျိုးစုံရှိတဲ့အတွက်ကြောင့်အမြဲတမ်းပဲစိတ်ဝင်စားဖို့ကောင်းလာပါ အဲ့တော့မြင်တွေ့နေကြမဟုတ်တဲ့ဘရတ်စတာအမျိုးအစားတစ်ခုကတော့ဘရောင်းအန်ဂျီဖြစ်ပါတယ်ဖြူကတ်စ်ရဲ့ဆန်ကဆန်စုကိုရေဘွားအဖြစ်စီဝစ်လို့လည်းသိကြပါတယ်ဆန်ကဆန်စတီရိုတော့အတ္လန်တိတ်မုတ်တရာအတွင်းမှာကီလိုမီတာအကွာအဝေးတော်တော်များများအထိ floating ဖြစ်နေတာကိုတွေ့ရပါတယ်ဖြူကတ်စ်မှာတော့ပင်စီနဲ့တူတဲ့နေရာကိုစတိုက်လို့ခေါ်ပြီးရွက်ခဲ့သူဖြစ်နေတဲ့ရွက်ပြားတွေပေါ်မှာဓာတ်ငွေတွေနဲ့ပြည့်နေတဲ့ဘလက်တာတွေပါတဲ့အတွက်ကြောင့်ရေပေါ်မှာထောင်မတ်စွာပေါက်ရောက်နိုင်ပါတယ် မြင်တွေ့နေကြမဟုတ်တဲ့ဘရတ်စတာနောက်တစ်ခုကတော့ရိုးရိုးဖိုက်တာအော်ရက်အန်ဂျီဖြစ်ပါတယ်မရီအန်ဂျီတွေထဲမှာတော့အရေးပါတဲ့အုပ်စုတစ်ခုဖြစ်ပါတယ်သူကတော့ပင်လယ်ရေမျက်နှာပြင်အနက်မီတာ150ကမ်မှာတွေ့ရပြီးတန်တာကြောက်တန်းတွေဖွဲ့စည်းဖြစ်ပေါ်ဖို့အရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်တဲ့ပင်လယ်ရေမျက်နှာအမျိုးအစားတစ်ခုဖြစ်ပါတယ် နောက်တစ်ခုကတော့ fungus like protists the decomposer ဖြစ်ပါတယ်သူတို့မှာထင်ရှားတဲ့ class အမျိုးအစားနှစ်မျိုးပါရှိပါတယ် myxomycete acellular slime mold နဲ့ acrasiomycete cellular slime mold တို့ဖြစ်ပါတယ် fungus like heterotroph မှာတော့ slime mold ဖြစ်တွေ့ရပြီးသူတို့ကို consumer or saprophytic ဆွေးမြေစားပင်များ protists များဖြစ်သိကြပါတယ်သူတို့ကိုဆွေးမြေနေတဲ့တတုံးတွေသိရွက်ဆွေးတွေနဲ့ထူထပ်တဲ့မြက်ခင်းတွေပေါ်မှာတွေ့ရပါတယ် animal like heterotrophs တွေထဲမှာတော့ amoeba protozoa တွေပါဝင်တာကိုတွေ့ရပါတယ်သူတို့တွေကတော့ predator ဓာတ်မှုရင် parasitic တွေလည်းဖြစ်နိုင်ပါတယ်ဒါကတော့အခြား protista ရဲ့အခြားသော example တွေပါအားလုံးကိုခြုံငုံသုံးသပ်ကြည့်မယ်ဆိုရင် ဝိတကာရဲ့အဆိုအရ protista တွေဟာဆဲတစ်ခုထဲနဲ့ဖွဲ့စည်းတည်ဆောက်ထားတဲ့ eukaryotes ဖြစ်ပြီး protozoa နဲ့ algae အချို့ပါဝင်တယ်လို့တင်ပြခဲ့ပါတယ်ဒါပေမဲ့ protista တွေဟာအများအားဖြင့် unicellular eukaryotes ဖြစ်ပါတယ် unicellular နဲ့ multicellular တွေရဲ့အတွင်းမှာသူတို့ရဲ့ life cycle နဲ့ပတ်ဝန်းကျင်အခြေအနေကိုလိုက်ပြီးပြောင်းလဲတတ်ပါတယ် multicellular colony ဖြစ်မယ်ဆိုရင်တော့ slime mold ဖြစ်နေတွေ့ရမှာဖြစ်ပါတယ် multicellular ဖြစ်ခဲ့မယ်ဆိုရင်တော့အလွန်ထူးခြားထင်ရှားတဲ့ tissue မျိုးစားတော့မပါဝင်ပါဘူး algae နဲ့ လို့ပြောရမယ်ဆိုရင်တော့အမတန်မှသေးငယ်ပြီး microscope နဲ့ကြီးမှမြင်ရတဲ့ algae ဖြစ်တဲ့ micro algae တွေလည်းပါဝင်ရပါတယ်သူတို့ကိုတော့ရေကြောရေငန်မှာပါတွေ့ရပါတယ်နောက် algae တစ်မျိုးကတော့ပကတိမျက်စိနဲ့မြင်ရတဲ့ကြီးမားတဲ့ပင်လယ်ရေပေါ် macro algae တွေဖြစ်ပြီးသူတို့ကို seaweed အဖြစ်သိကြပါတယ်အဲ့ဒီတော့ဒီ protista တွေဟာသူတို့ရဲ့အသွေးအပြင်အယောင်အသွေးပုံပန်းသဏ္ဍာန်တွေကလည်းစိတ်ဝင်စားပွဲကောင်းလောက်အောင်ကွဲလွှားကွဲပြားနေကြပါတယ် lifestyle တွေကလည်းအမျိုးစုံနေကြပါတယ်မျိုးပွားခြင်းကတော့လိမ့်မဲ့မျိုးပွားခြင်း များသောအပြင်တွေ့ရပြီးလိင်ရှိမျိုးပွားခြင်းကိုတော့တွေ့ရခဲ့ပါတယ်အခုသင်ကြားပို့ချခဲ့တဲ့သင်ခန်းစာကိုဖြေကြားဖို့အတွက်ဓာတ်ပေးထားတဲ့မိဂုံးတွေဖြစ်ပါတယ်ဒီမိဂုံးတွေကိုကြိုးစားဖြေပါလို့ပြောကြရင်လည်းညီကုန်းချုပ်ပါတယ်အားလုံးပဲကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေ